Đúng sức rồi. ra của tôi kêu của nó nuôi dây sù lại sù theo nó cái gì nó đâu phí này mà của nó do do vì ba rồi nó ra vì của nó alo mẹ mình là ba thì không mà để bọn nó là cái gì mình là từ đây ngon mình là từ đây ngon của nó thì tên rất lý dị của thì đã chạy tiền bài này nè hà nội bắt đầu của nó cho xã hội nếu như mình mà phải bảo đấy ai nếu như ông và cho cả tân huyện lý dinh là bắt đầu rồi nó thì hào tôi lấy đáp về để ra vào đây cả bắt đầu chú chỉ du để ra này mà lấy phiền điếu xa cả xếp ra trước lâu thì chỉ nào thì lấy của nó ai nào bắt đầu cho tiền cho nào mình đi cho nó lấy của đi ra cho nó lấy rồi giờ mình làm á sẽ nó mình làm á bây giờ thì tân huyện lý dinh của nó khu ra vào đây của nó ra vào rồi đấy chứ mà ai nếu mà phía đây thu gia mua lì xí đấy rồi sai biểu là còn cha của nó giờ ai nào bắt đầu bây giờ giờ nó biểu ra gì cho nó thì tan đôi tan đôi giờ khai minh này sao đại đẳng tan đôi này ai giờ khai á cho nó đâu thì an bộ an nhà tôi giờ khai á nhập vào khoe đại đẳng ai nhỉ mà nó ai nhỉ mà đại đẳng mà mấy nhà cho nó sân đi đi bọn nó sân đi nhà đi mà rồi thì chắc bây giờ chịu thì cho nó đâu lì đã gần được rồi thế đàng bọn nó thì phải ra đi chắc bây giờ đại đẳng đại đẳng là cho nó đâu lì đã cả ở trên đất hay mà lì đã lâu bộ cho nó đâu sân đây mấy là sân đây lì đây ấy làm cho ở tờ rau lì xây gì vậy, nó nó cũng là cho nó đồng mặc quý lì đấy, lì bì đồ lì đấy, lì đấy lì cũng là này nhiều mà, ta bị chạy đã, thế đàn chạy đã, thế đàn chạy đấy, cái cá là bao nhiêu đấy, thế đàn chạy đó, ta cứ vui rồi, giờ khai nó, ta cứ vui rồi số ao đông này, đi này đi này, thế đàn chạy giả nó, giờ khai ấy xin lì bì hòa lại tao đâu, giờ con này, bán cho con này số tuổi, cho nên giờ đấy mà chạy về này, cũng là อูอันเน่ตันเวโอไตอธิการเนี่ยนักคู่เนาะอืมเนี่ยตะคู่นักคู่โอไตเนี่ยคาจรลีดะอนี่เนี่ยตลอดอุปยาตุบิรอเออกระยอกกระยาผิดบิรอว่ะตลอดตลอดสุขาเปียก็จาบิรออะล่ะเนาะเนาะคือเหรอมีลาตะเรงก้องนี่ถั่วละเลยบ่เนาะเออถ้าตะเกียนั้นเปียวให้อะคู่ส่วนดาเอยะบ่เนาะโหไตนี้บิวอะไรอ่ะบลูมาคำมั้นลงไม่อยากอูบ่เนาะไม่อยากอูเพียงสิตแต่ตัวก็บลาวเปเอที่ไตไข่ล่ะเอไตไข่ล่ะในอปอมาตรุบลูเวပြန်ပြီးတော့ကာွယ်ဖို့ကြိုးစားကြိုးစားမရဘဲနဲ့လက်လွတ်ရတာတွေကကိုများလာတယ်ပေါ့နော်ရှားတယ်သူတို့သူတို့ခံနိုင်နေဆိုတော့ရှားတယ်ပေါ့နော်အကမခံမြဲနိုင်နေဖြစ်နေပေါ့နော်အဲနောက်တစ်ခုကအဲ့လိုပေါ့ဒီဟာဒါပထမဆုံးလေစိတ်ကိုတိမ့်နိုင်တဲ့ဒါဒေါ်လိုင်းတစ်ဖွဲ့လို့ပြောရမှာပေါ့နော်အဲအဲကျတော့အဲဒီလေစိတ်ကိုတိမ့်နိုင်တဲ့အတွက်ပေါ့နော်ကျွန်တော်ဒီစစ်တပ်ကဘလောက်ထိသူတို့တွေထိခိုက်သွားမလဲဘလို့အချက်တင်နဲ့ပြောပြလို့ရလဲပေါ့နော်အဲပြီးတော့ကျတော့ဒီဒေါ်လိုင်းဘက်ကကြည့်မယ်ဆိုရင်ရောအဲဒီလိုမျိုးဒါတိုက်ခိုက်သိမ်းပိုက်နိုင်တဲ့အတွက်ဘယ်လိုမျိုးအဲအောင်မြင်မှုတွေပေါ့နော်အချိုးရလက်တွေရှိတယ်လဲဆိုတော့ဟာပြောစေချင်တာဟုတ်ဟုတ်အဓိကတော့ကျွန်တော်တို့ဒီတိုက်ပွဲတစ်ခုဟိုတိုက်မယ်ဆိုရင်ဟိုကြီးဟာဟိုပို့ဆောင်ရေးပေါ့ကျွန်တော်အဲဟိုကုန်းလမ်းပို့ဆောင်ရေးလေလမ်းပို့ဆောင်ရေးဟိုပေါ့ရေလမ်းပို့ဆောင်ရေးရေချောင်းပို့ဆောင်ရေးပေါ့နော်အဲ့ဒါမျိုးတွေရှိတဲ့ထဲမှာပါဒီခုနတန်တွဲကကျွန်တော်တို့ကိုတိုက်လိုက်တဲ့ခါကျတော့တန်တွဲကိုရခိုင်တိုက်လိုက်တဲ့ခါကျတော့ခုနလိုကြောက်ဖြူတို့စစ်တွေတို့အဲကုန်းလမ်းပို့ဆောင်ရေးအနေနဲ့ကျွန်တော်တို့ဒီစစ်လက်နက်ခဲယံပစ္စည်းရဲ့လူရဲ့ရိတ်ခါရဲ့ကြောက်ဖြူတို့စစ်တွေတို့မပို့နိုင်တော့မပို့နိုင်တော့မပို့နိုင်တော့မပို့နိုင်တဲ့အတွက်ကြောင့်ကျွန်တော်တို့စစ်တပ်ကဘာလို့အဓိကဟိုအသုံးပြုနေရတယ်ဆိုတော့ကျွန်တော်တို့လေစိတ်ပေါ့လေစိတ်ကိုအဓိကအသုံးပြုနေရအမှန်ဆိုအဲ့ဒါအရက်ပဲလေစိတ်နော်အရက်ပဲလေစိတ်ကိုစစ်ဘက်ပုံစံမျိုးတွဲသုံးနေရတာနော်ဘာကြောင့်လဲဆိုတော့ဘုရားလေဒီလေစိတ်ကတော့တည့်ရတိုင်းပဲဟိုအချိန်ကြံ့ကြံ့မှုမရှိဘဲနဲ့လွယ်လွယ်ကူကူနေရင်နဲ့ပေါ့နော်ခုနကလို့ ADR တို့ Y8 တို့အဲ့လိုနေရင်နေနဲ့ခုနစစ်လက်နက်ခေစီပစ္စည်းရဲ့လူရဲ့ရိတ်ခါတွေပို့နိုင်တယ်ပေါ့အချိန်တို့တွင်းထဲမှာဟိုပို့နိုင်တယ်ပေါ့အခုအချိန်မှာဟိုခုနရေချောင်းကလည်းရက်ကြော်တော့ကြံ့ကြတာပေါ့ဒီကြံ့ကြတယ်ပြီးရင်လာသမျှအကုန်မြုပ်ပြင်းတယ်ဟုတ်ဟုတ်အဲလေချောင်းပို့ဆောင်ရေးကိုအဓိကအသုံးပြုနေရတဲ့အချိန်မှာဒီ AA ကနေပြီးတော့ခုနတန်တွဲလေးစိတ်ကိုတိတ်လိုက်တယ်ဆိုစက်တက်ကိုတကယ်ကိုဟိုနာနုရိုက်ဆိုးလိုက်ဆိုတော့တော့တကယ်အဓိကဟိုအာကိုနေရတဲ့လေးစိတ်ကြီးကိုတုံးလိုက်တာပေါ့ရင်တော့ကျွန်တော်တို့တန်တွဲလေးစိတ်ရှိတဲ့အခါကျတော့တန်တွဲလေးစိတ်ကိုပဲခုန ADR 72တို့ Y8 တို့ခုန Y တွဲတို့အဲ့လိုလေးလေးဆင်းပြီးတော့လူတို့ရိတ်ခါတို့ဟိုစစ်လက်နက်ခဲရန်နေပို့ကြတယ်ပို့ကြတယ်ပေါ့နော်အခုအဲ့ဒါကြီးတင်းလိုက်ပြီဆိုတော့အဲ့ဒီနေမရတော့ဟုတ်တယ်အခုတန်တွဲလေးစိတ်မရှိတော့ဘူးဆိုတော့မရှိတော့ဒီ ADR လည်းဆင်းမရတော့ဘူးမရတော့တခြားခုနဟို ADR ဟို72တို့42တို့ Y12 တို့ Y8 တန်တဲ့ Y8 တို့အဲ့လိုလေးဆင်းမရတော့ဆင်းမရတဲ့အတွက်ကြောင့်ဟိုအမိုင်72ကိုပဲသူအားပြုတော့ရတော့ပေါ့အဲ့ပေါ့နော်သူကလင်းပြေးလန်း
เนี่ยตัวเซียนอเมริกาเนี่ยต้องรู้มั้ยอ่ะเหรอครับมั้ยแล้วจะแย่จริงโอ้อาบิวไปต้องอ่ะอาบิวต้องอ่ะอาบิวต้องในคําว่าคุณน่ะรู้กู้ส่งอีกด้วยอเมซัมดีแมจเจอร์เหรออ๋อครับอเมซัมดีจําไม่สวยเลยมาบ่ยะเข้าเยเยด้วยก็สิทธิ์แต่ด้วยปูมั้ยล่ะปูมั้ยเหรอปูมั้ยล่ะบ้าจังเลยสอคุณน่ะรู้โหดี ADR 72สวยอุ้มมาเราเราสิทธิ์82รอบสั่นเลยสวยอ่าโหคุณน่ะดีอเมซัมดีจ้ะเราเราสิทธิ์อ่ะအယောက်20 25ယောက်အဲ့လောက်ပဲဆက်တာ哦အခောက်ရေပူများမယ်ဆိုတော့ခုနကလေ ADR တစ်ခောက်တည်းရင်တော့လေးစိတ်ရှိတဲ့အတွက်ကြောင့် ADR တစ်ခောက်တည်းနဲ့82ယောက်လောက်ရောင်းမဲ့ဟာ MSMD ဆိုရင်အခောက်ခောက်ခါတွေ3ခောက်လောက်သွားရအောင်အဲ့တော့ Y8 ဆိုရင် Y8 ဆိုရင်ကျွန်တော်တို့အယောက်100ကျော်တာအယောက်100ကျော်လေအယောက်100ကျော်အဲ့တော့အနည်းဆုံး4ခောက်လောက်သွားရအောင်ခောက်ရေတွေပူများသွားပြီအဲ့ဒါကြောင့်ဒီစစ်တဲ့အနေနဲ့ဒီလေးစိတ်ဟို A ဘက်ပါသွားတဲ့အတွက်ကြောင့်ข้าวเยปูมะมะตื้อโตงอ่ะมั้ยโตงอ่ะมาป่ะเนาะดีข้าวเยมะได้แล้วแล้วตัวอฉิ่งบ่บ่อีอฉิ่งอฉิ่งอู้มาอฉิ่งဆိုရင်တော့ဒေစိတ်ရှိတော့ကျွန်တော်တို့ ADR 72ဆိုရင်မကွေးရနေပြီးတော့ဒီတန်လွဲလေစိတ်ကိုကျွန်တော်36မိနစ်လောက်ပဲကြာတာပေါ့ဩ108မိုင်ဩ108မိုင်36မိနစ်ကြာတယ် MI 70ကျတော့ကျွန်တော်တက်နာရီနီးနီးလောက်ကြာပါဩတက်နာရီနီးနီးလောက်ကြာတယ်နောက်ကျနောက်တစ်ခုကစစ်တဲ့အနေနဲ့အစီကုန်ကြစိတ်ပုံများလာတော့မှာပေါ့အမိုင်ဆမ်ဒီကိုတုံးမယ်ဆိုရင်နိုင်နေနဲ့လေဟိုကြန့်ကြာမှာပေါ့ပူဆောင်ရေးအတွက်ကြန့်ကြာလာမယ်အဲနောက်တစ်ခုကကျွန်တော်စီကုန်ကြမှုကလည်းခောက်ရင်များတော့ကုန်ကြတော့ပူပြီးကုန်ကြလာမှာပေါ့အမိုင်ဆမ်ဒီဆိုရင်တကယ်တမ်းကျွန်တော်တို့အဲတနာရီကိုသူကဟိုဂါလန်180လောက်ကုန်လာအောင်ဩအသွားပြန်ဆိုရင်ပဲခုန2နာရီလောက်ကြာသွားပြီပေါ့မကွေးနဲ့ဩမကွေးနဲ့ကျွန်တော်တို့တန်တွဲကို2နာရီနီးနီးတော့ဖြစ်သွားပြီပေါ့ဖြစ်သွားပြီတော့တော့ခါရောက်အဲ့တော့ Y8 တို့အဲ ADR တို့ကအဲ့လောက်မကုန်ကြဘူးစီကဟုတ်တယ်ဩသူကတော့အချိန်တိုအတွင်းနဲ့ရောက်တယ် ADR ကျတော့တနအီမှသူကမကွေးနဲ့တန်တွဲမှာ ADR အသွားပြန်မှာခုနဟိုတနအီကြော်ကြော်လောက်ပဲ36မိနစ်ဆိုတော့82မိနစ်လောက်ပဲကြာမှာဩစီကုန်လဲသူကတိုင်ကြီး3လုံးကြော်ကြော်လောက်ပဲကုန်မှာဟို MI 70 3လို့ရှင်တော့စီ5လုံးကြော်ကြော်ကုန်သွားမှာပေါ့အဲ့လိုစီကုန်ကြစေးဒီကစားစတက်အတွက်ပို့ပြီးတော့ထိနာတော့ထိနာပါဘောအဲ့တော့အဲ့အဲ့ဆိုအားရရာကြီးပေါ့ဆရာကြီးဘာဖြစ်လို့ဆိုတော့အခုဒါဒီပြေးလန်းနေသူတို့တုံးရတဲ့ခါ MI17 လို့မျိုးဒါရဲချင်းစင်းကွင်းပဲရှိတဲ့အဲတုံးလို့ရတဲ့ဟာမျိုးကိုသူတို့တုံးရမယ်တုံးတဲ့ခါမှာခုနဆရာပြောလို့အခောက်ရည်တွေအများကြီးသွားမယ်ပြီးအချိန်တွေပို့ကြမယ်အရင်တော့နိုင်ဝဲနဲ့ရောက်ရင်အခုတနားကြီးဖြစ်သွားမယ်တနားကြီးဟိုမှခုနအရင်တော့ရောက်တရရောက်ရင်အခုရောက်စိတ်ပဲရောက်မယ်နော်အဲပြီးရင်စီကုန်ကြမှုဆိုရင်လည်းအရင်တော့ငါတစ်ခေါက်တည်းနဲ့သွားနိုင်တဲ့ဟာဖြစ်တဲ့အတွက်ပြီးရင်စီစားနှုံးတက်တာတဲ့လင်းရင်မျိုးတုံးတာဖြစ်တဲ့အတွက်တော်တော်လေးတက်တာတဲ့အခုတော့စီစားနှုံးများတဲ့ဟာမှအခောက်ရည်အများကြီးသွားမှာဖြစ်တဲ့အတွက်စီရပို့ပြီးတော့ကုန်ပြီအဲ့တော့ပို့ဆိုးတာအခုလိုမျိုးနိုင်ငံကလင်းစီနဲ့ပတ်သက်ပြီးဒီကောင်းလေးကိုပိတ်ဆို့ထားတဲ့အချိန်မှာပို့ပြီးတော့ဒီဥစ္စာတွေကထိခိုက်ပြီးနစ်နာပြီးပေါ့နော်ဩပြီးတော့အဲ့ခုကစစ်ကူပေါ့နော်စစ်ကူဆိုတော့ကြောက်ပြပြအတည်မလားအလုံးရင်မပို့နိုင်တော့ဘူးနော်အဲပြီးတော့ကြတော့ဒီ MI70 ကလည်းအခုလက်ရှိအခြေအနေရဆိုဆရာကြီးဘယ်နှစီဘယ်နှစီလောက်တော့ MI70 ကလည်းအခုလက်ရှိအနေအရဆိုရင်သူက10စီးလောက်ပဲကောင်း10စီးလောက်ပဲကောင်းတယ်ဆိုတော့တော့တနိုင်ငံလုံးကိုရည်လဲတနိုင်ငံလုံးကိုဟုတ်တယ်သူ KNY ဘက်လည်းဖြန့်ထားဟိုကလေးတို့မုံရွာတို့အဲ့လိုမျိုးဖွင့်ဖြန့်ထားတော့ဒီရခိုင်တစ်ခုတည်းအတွက်ကြောင့်သူလုံးတော့ပေးနိုင်မှာမဟုတ်ဘူးပေါ့နော်သွားသွားပြီဘာလို့နားကားပြီပေါ့နော်နားကားပြီပေါ့ကြားလေးပို့ပြီးတော့ဆိုးလေးပဲဒီရခိုင်လက်ထဲဝယ်ဘောလုံးဟိုပါသွားမှာပေါ့ပါတော့အောင်နော်ဒါဘာဖြစ်ဖြစ်အေးရဲ့ view ကအရန်မိုက်တယ်လို့ပြောအောင်ပါနော်စစ်တပ်ကိုလုံးဝဟိုတကယ်တပြိုင်တည်းတိုက်နိုင်အောင်လည်းသူလုပ်တယ်တိုက်တာတော့မှဆရာကြီးကျွန်တော်ဒီလောက်အတန်တွဲရောအန်ရောဆိုတာအဓိကနေရာတွေပေါ့နော်အဲ့လိုနေရာမျိုးတွေကိုသူကတပြိုင်တည်းတိုက်နိုင်တယ်အင်အားစစ်ဗျူဟာဆိုတာနည်းနည်းရေချင်းမဟုတ်ဘူးနော်အဲ့လိုတိုက်တဲ့ဟာကိုစစ်တပ်ကလည်းသူတို့ရဲ့အဓိကနေရာမျိုးတွေကိုတော့မှသူတို့ကောင်းကောင်းမကာကွယ်နိုင်တဲ့အဆင့်တွေဖြစ်သွားတယ်ပြီးတော့ခုလိုမျိုးသူတို့အတွက်အားထားရတဲ့လေစိတ်လိုဟာမျိုးတွေလက်လွတ်ဆုံးရှုံးရတာဖြစ်သွားတယ်ပေါ့နော်အဲ့ကြကြာလေကြာလေအေးရတော့တိုင်းနေတိပါစကိုင်းဒီနဲ့တစ်ခုလုံးကိုလုံးတော့တိမ့်ပါဘူးအဲတိမ့်ပါတိမ့်ပါပြီးရင်ခုနလိုပထမဆုံးဆိုတဲ့ဟာကြီးဖြစ်နေတာပထမဆုံးလေစိတ်တိမ့်နေပထမဆုံးတိုင်းကိုတိမ့်နေပါဖြစ်လာတော့မှာပေါ့နော်အဲ့နောက်တစ်ချက်ဒါအကြောင်းသိကြတာဒီဟာကတော့ဒါစစ်တပ်ရဲ့ဒါခံစားရတဲ့အကျိုးဆက်တွေပေါ့နော်အကျိုးဆက်တွေအဲ့ဒါအပြင်မှာဒါအခုဆိုရင်နောက်တစ်ခုကဒီလေစိတ်ကိုကျွန်တော်ကရလိုက်ပြီဆိုတဲ့ခါမှာပေါ့နော်အဲကျွန်တော်ဒီတော်လိုင်းရေးအတွက်ပေါ့နော် A ကရလိုက်တဲ့ဒီလေစိတ်မှာတော်လိုင်းရေးအတွက်အသုံးဝင်နိုင်တဲ့အဲတကယ်တန်ဖိုးရှိတဲ့ပစ္စည်းပစ္စယတွေပေါ့နော်အဲ့ဒါမျိုးတွေကဘာတွေရှိမလဲအားလုံးကတော့လေစိတ်သိရင်လေရင်လုံးပဲမျောလင့်တယ်မဟုတ်ဘူးဒါပေမဲ့ကျွန်တော်သိသလားပေါ့နော်အဲလေရင်ကလည်းနှစ်စီးရတယ်ဆိုရင်အတိအမပြုနိုင်သေးဘူးဒါပေမဲ့အဲဥစ္စာတွေအပြင်မှာတကယ်အဓိကကြတဲ့ဟာတွေဘာတွေရှိသေးလဲအဓိကကြတာတော့ဒီလေစိမ့်မှာရှိမှာဆိုရင်ကျွန်တော်တို့စာရက်စာတန်းပေါ့စာရက်စာတန်းနောက်တစ်ခုကကျွန်တော်တကယ်အဓိကကြတာတော့စက်ပစ္စည်းပေါ့စက်ပစ္စည်းမှာအဲ့မှာကျွန်တော်တန်တွဲလေစိမ့်မှာဟိုလေနဲ့ဆက်သွဲပြောဆိုရတဲ့ဝ
ဝေးချက်ဆက်ရှိမှာပေါ့ဝေးချက်ဆက်ဆိုရင်ဒါဒီ channel နံပါတ်ကတော့118.7 ပေါ့ခုနဟို8ချက်ရှိမှာပေါ့8ချက်ကဆိုရင်ဟို8960တို့5526တို့ပါတော့အဲ့လိုတုံးတာပေါ့ဒီ8ချက်ကကြောင့်ကျွန်တော်တို့မြန်မာတိုင်းနိုင်ငံလုံးကဒီဟို list ဟိုပေါ့တဝါတွေကို contact လောက်တာဩ contact လောက်တာဥပမာကျွန်တော်တို့ဒီမန္တလေးကနေတန်တွဲသွားမယ်အဲခုနကျွန်တော်တို့နေပြည်တော်ကနေတန်တွဲသွားမယ်လို့ကလေးကနေတို့တန်တွဲကိုလာတမျှလေးလာမဲ့လေစိတ်တွေကိုလှမ်းပြီးတော့ဒီတန်တွဲရဲ့ဝေဒါတွေဟို information ပေးတာပေါ့ပေးလို့ရှိရင်နောက်တစ်ခုကဒီတန်တွဲကိုဥပမာကျွန်တော်တို့ရင်တော့ရပ်ဖက် airline ပေါ့နော်မြန်မာ airway တို့ air cambodia စတို့အဲအများကြီးပေါ့နော်ပြီးတော့ air mandalay အဲ့လို airline တွေဆင်းလို့ရှိရင်ခုနလိုဟိုဆင်းတဲ့အချိန်ပေါ့နော်ဥပမာဒီမန္တလေးကလာပြီးတော့တန်တွဲကိုဆင်းမယ်ဆိုရင်ဟိုတန်တွဲကိုဆင်းတဲ့အချိန်ကိုလှမ်းပြီးတော့တန်တွဲကနေပြီးတော့မန္တလေးကိုလှမ်းပြောတာပေါ့တော့ဆိုဒီလမ်းမှာပြတ်ကျနေတာပါဆိုသိအောင်လို့ရောက်ရှိထွက်ကွာရောက်ရှိထွက်ကွာအဲ့တိုင်းလေးကိုဥပမာ7နာရီမှာဆင်းတယ်ဆိုရင်7နာရီဆင်းတဲ့အချိန်ကိုဟိုမန္တလေးကိုပြန်ပြီး inform လုပ်တာပေါ့ရန်ကုန်ကနေပြီးတော့တက်လာတဲ့ဒီလေရင်ဆိုတဲ့အဲ့လိုမျိုးဟိုအတက်ဆင်းလေးကိုလှမ်းပြီးတည်င်းပို့တာဥပမာကျွန်တော်တို့တန်တွဲကနေတက်လာတယ်ဆိုရင်အဲ့ဒါရနေပြီးတော့ခုန passenger ပနေရောက်လေ ADS72 ဆိုရင်52ယောက်ဆိုလဲ52ယောက် passenger ဘလောက်ပေါ့ကာဂိုကဘလောက်အဲအဲ့ဒါမျိုးတွေနောက်တစ်ခုကဒီလေးဘောမှာ C ဘလောက်ပါလဲအဲသူက pilot name နေ pilot ရဲ့ blue mount နဲ့ couple name နေရာအစားဒါသူကပါပြီးသားပဲဘယ်နေ့ပဲချိန်မှာဒီတန်တွဲကိုဆင်းတယ်ဆိုတော့ record တွေအဲ့ဒါတွေရှိမှာပေါ့နော်အဓိကကျွန်တော်တို့တော်လိုင်းရေးအတွက်အရန်ဟိုတန်ဖိုးရှိတာတော့ခုနဒီဆက်သွယ်ရေးဆက်အဲ့ရှက်တော့ဝေးရှက်တော့ကြားလိုက်တဲ့အတွက်ဒါတန်ဖိုးမဖြတ်နိုင်ဘူးပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီလေရင်နှစီးရရလို့တော့ပြောတာပေါ့ဗာလေရင်မန်းတော့မသိသေးဘူးပေါ့နော်အဲ့ဒါတော့ဒီပြုလို့မရဘူးဟုတ်ပါပါအဲအဓိကတော့ဒီဆက်တွေနဲ့ကျွန်တော်ကပြန်ပြီးတော့တံပြန်အသုံးချလို့ရရင်ကျွန်တော်တို့ဘယ်လိုပြောမလဲလေရင်သတင်းတွေကြိုသိမယ်နော်အဲပြီးရင်ဒါခီးစင်တွေကြိုသိမယ်နော်အဲ့ဒါအဲ့ဒါမျိုးတွေကိုကျွန်တော်တို့တော်တော်လေးကိုမိုက်တာပေါ့ဟုတ်တယ်ဟုတ်တယ်အဲ့တော့ကောင်းကောင်းအသုံးချရဲလို့လေဒါတွေကိုမဖြတ်စည်းစေချင်ဘူးပေါ့နော်ဖြတ်စည်းစေချင်ဘူးအဲပြီးရင်ကို့တပ်ဖွဲ့တွေအတွက်တကယ်ကိုအသုံးဝင်တဲ့ဟာလေအခုဆိုရင်လေချောင်းကအဲ့ဒီကျွန်တော်တို့အတွက်အပေးနိုင်ဆုံးအဲဖြစ်နေတာပေါ့နော်ကျွန်တော်တို့ခံရဆုံးဖြစ်နေတဲ့အနေအထားမှာအခုလိုမျိုးဒါလေချောင်းကိုကြိုတင်သိရှိတာတွေဒါမျိုးတွေဆိုရင်တွက်ချက်လို့ရတာတွေရှိမယ်အဲကျွန်တော်ကောင်းတာပြန်လုပ်လို့ရတာတွေရှိမယ်အဲပြီးရင်ကြိုတင်ပြင်ဆင်လို့ရတာတွေရှိမယ်အတိအကျတွေသိနိုင်တယ်လေနော်အဲပြီးရင်ဒီဥစ္စာတွေကိုပြောင်းလဲဖို့ဆိုတာမဖြစ်နိုင်ဘူးကျွန်တော်သိတယ်ဟုတ်တယ်ဟုတ်တယ်အဲ့ကောင်တစ်ခုကျွန်တော်ကိုပြောဖို့ကြံ့နေခဲ့တာပေါ့အခုနကျွန်တော်ပြောတဲ့ခုနမြန်မာတနိုင်ငံလုံးဒီလေစိတ်တွေကို inform လုပ်တာတော့ H ရှက်ပေါ့ဘွေးရှက်မှာကျွန်တော်လည်းဟိုဘလိုတန်ကြီးရှိလဲဆိုတော့ဒီတန်တွဲလေစိတ်ကိုဆင်းတော့မှာပဲဖြစ်ဖြစ်တက်တာပဲဖြစ်ဖြစ်ဒီလေရင်ကဘယ်မှာရောက်နေပြီဆိုတာဟုတ်ဒီအချက်ကနေတန်တွဲဒီ controller ကိုလှမ်းပြီး report လုပ်ပါလားဥပမာ 402.2 တန်တွဲ104,000 အဲ့ဒါအောင်မှာခုနဒီဟိုအမြင့်ပေဒီနေရဲ့အမြင့်ပေကဘယ်လောက်မှရှိတယ်ဘယ်မှာမှရှိတယ်ဘယ်မှာတွေးရှိတယ်ဆိုတော့အဲ့ဒါတွေကအစအကုန်လုံး information တွေကအစဒီ VH ကနေပြီးတော့အနာခံလို့ရတယ်ပေါ့နော်အဲ့လောက်ထိကိုတန်ကျင်းရှိတယ်တန်ကျင်းရှိတယ်ပေါ့နော်ပြီးတော့ဒါတွေကဒါတကယ်တမ်းပြောရင်တော့အဲသူတို့တွေအနေနဲ့ပြန်ပြီးပြောင်းလဲပြင်ဆင်နိုင်ဖို့ခက်ခဲတဲ့ဟာတွေဖြစ်တဲ့အတွက်ကျွန်တော်ကဒါတွေကအမြဲတမ်းအသုံးဝင်နေမဲ့ဟာတွေပေါ့နော်အမြဲတမ်းအသုံးဝင်တဲ့ဟာတွေပြီးရင်ပြောင်းလဲရင်လည်းဆရာကြီးလိုလူမျိုးဒီဘက်မှာရှိထားတာဖြစ်တဲ့အတွက်ပေါ့နော်ပြောင်းကြိုက်တဲ့လောက်ပြောင်းပေါ့နော်ကျွန်တော်ပေါ်ပေးမယ်ပေါ်ပေးမယ်ပေါ့နော်ဒါပေမဲ့အဓိကတော့အဲကျွန်တော်တို့အဖွဲ့တွေဒီလိုဆက်မျိုးတွေရလာခဲ့ရင်မဖြည့်ဆည်းပြဖို့ပေါ့နော်အဲပြီးတော့ကြဒီလိုဆက်မျိုးတွေကိုနောက်ထပ်ဝယ်ယူပြီးတော့သုံးဆွဲလို့ရမယ်ဆိုလဲသုံးဆွဲနိုင်မှုစ조사တဲ့နည်းပေါ့နော်အဓိကတော့တည်င်းချက်လက်ရယူနိုင်မှုအတွက်ကစစ်တပ်ကလုပ်နေတဲ့များဟာတွေအကုန်လုံးဒီလိုဟာရင်းနဲ့ဖမ်းယူလို့ရနိုင်တယ်ဆိုရင်ကျွန်တော်တို့ဒါဘလောက်ကုန်ကုန်လောက်ရမယ်ဟာအဲဒါမှလည်းကျွန်တော်ကတည်င်းချက်လက်ကြိုတင်ရရှိမယ်ပြင်ဆင်လို့ရမယ်အမှန်လည်းတိုက်ခိုက်လို့ရမယ်စီမံချက်ဆွဲလို့ရမယ်အဲဒီလိုမျိုးအတွက်ကိုအရန်သုံးဝင်တဲ့ဟာတွေဖြစ်တဲ့အတွက်ပေါ့နော်အဲဒါတွေကိုကျွန်တော်ကတော့အသုံးပြုစေချင်တယ်အခုလိုမျိုးပြောပြပြီးရတဲ့အတွက်လည်းကျေးဇူးတင်တယ်ပေါ့နော်တပါးဖြစ်ဖြစ်ကျွန်တော်တို့ဒါပထမဆုံးဒီစိတ်ကိုသိနိုင်တဲ့ဒေါ်လာရင်းတက်ဖွဲ့ကတော့ AA ဖြစ်သွားတယ်ပေါ့နော်နောက်ထပ်ဘယ်အဖွဲ့တွေကဘယ်လိုဟာမျိုးတွေကိုပထမဆုံးသိတဲ့အဖွဲ့တွေဖြစ်အောင်လဲဆိုတာကိုတော့ကျွန်တော်ဆက်ပြီးတော့အာရပါရဆက်ပြီးတော့စောင့်ကြည့်ကြအောင်ပဲဆက်ပြီးတော့ဒါသတင်းကောင်းတွေမျှော်ကြအောင်ပဲပေါ့နော်အဲ့တော့ဖြေကြပြည့်အတွက်လည်းကျေးဇူးတင်တယ်ဆရာဟုတ်အားလုံးကိုကျေးဇူးတင်ပါတယ်ဗျ